titi zalido. Zamyaza, Tami Miari Sabi, Jipo Tado, Jipo's Yamatown, Madoma Danya, Matopem, and Nina Musulushi, Atiti zalido. Then they later about the Puela. Yamadi Alvia, Chinka, Gisham, Yamatama, Alume, yet they jaded, no? Matoma Atiti Salido, no? Matau women in eyes with the Nelly Betau, no? In Arima Copia, the Nelly Betau. Come in, Sarah, a chain blau bill, a chain blau shile, who's the timer? A chain blau shile. Do Mama Pew, okay, come in, Sarah, the lecture, Nana, Ilau Jang, Bame. Oh, get it all, Master, so don't I love, no? Don't I, Yara, so in the night love. Or Tanayala, all listen, I mean, Yare, now you were getting an idea, Yare. But I will take about half an hour, you know. I'm happy that I see more young people, boys and girls today, no? They're more than yesterday. So, maybe the result of yesterday evening's meeting, but maybe that. Come in. Dia mean baby. We've got plenty of time, Adwa. 10 to 11:45. What's the time now? Quarter to 11. So Quarter to 11. 1 hour. Yeah. Oh, Nene, think Mangala. Yeah. Yala. So Mania, they be a Gilo, Mania Piana, Alu, and look at it, and then Sida Libya Gia. Now, Sharonine, Talimasagi, ma, you might be to be low where Yonji Jinima Sure, Yonji Jimmy Dali, who Mataya Bira, do the Sojaya. Please stand up. Yonji Jinni Sudamida, do so bad. Vira Boa Tedai, Shimshida Mudo, O Papia, Groshinai, Vira Yonji Jingo, Yene Atitapan, Tama Winkalie, Groshi, Luromia Dai, Vira Nai, Piramuba, Yoshiado, Chimia Nai, Groshi, Gomia Chingo, Chimunaya, Waneado, Chimia Nai, Groshi, Tanachina Jingo, Akunaya. Bawai Mamaido, Chimia Nai, Groshi, Jishu Sanshamugo, Leka Yoji Naya. Doka with La Kaya Chimia Nai, Groshi, the Nagunarago, Chitwe Kanzanaya, Piso Dwevado, Chimia Nai, Piso no Dumiani, Wingaji Api, Groshi, Yomugo, Lessing Kanaya, To Chini Miadwe, Timpido, Nalundago. Vira Marwa, Pitanara Muba, O Midaro Shimpapia, Ikedo do Shindan Jingo, Pera Mubaya, Christu Kiapi, Tao Shao Jabadi Pia. Amen. Thank you. Please sit down. So new evangelization and faith. Maniga up to November, Roma Mujima, Bishop Sinat Subiro, Kabalong Saya Siaroji, the new evangelization and Patebiro, a seaway look. Ari a seaway bima, the Ashatai Mashide Siaroji, the Aluma, Ari Yala Gupia Bidana, Vietnam. Vietnam, now, a seaway Yamida Lochare, the new evangelization where Lotte, Yamabia, Sierra Bawi, Sierra, Liba, Leve, Vietnam, Adwabidole. And any seaway ma, what is the meaning of new evangelization? So be now, through a chest, say, not say, yeah, like that. At all. Sages long Piome solution or Lingan Chona Logo Chabam, Rajamu, me the love have Piome, me love your Mobi solution, many of your Lubono, Ale, same more change Jami, so we have your pino, all that.
ဟုတ်ကဲ့ကောင်းပြီသူတို့နားထောင်နေတဲ့ခါမှာဟိုဟာလေးတွေကိုယ့်ရဲ့ဗာလဲဗာလဲမိုဘိုင်းဖုန်းလေးဗာလေးတွေပိတ်ထားပေးပါလားပိတ်ထားမိုဘိုင်းဖုန်းလို့လေဆရာတော်ကဖုန်းမရှိဘူးเนาะယူသွားမှာမနေ့ပြန်ကြရင် so okay ကောင်းပြီဟုတ်ပြီအေးဝေဗာလဲဝေက50% ပေးမယ် okay no just listen you all came for this purpose no so let us spend the time well no time spent in prayer time is spent in listening lecturing time is spent together is a time spent well so let's go with this one so new evangelization မှာအရေးကြီးဆုံးအချက်10ချက်ကပါလဲပေါ့နော်We say new evangelization အဲ့ဒီမှာပြတယ်မှာတော့ so number 1ကခုန Father Nicholas ပြောတဲ့ထဲမှာကိုရောဟာတဲ့တို့ရဲ့ဘဝရဲ့ဘ ਹੁ ဖြစ်တယ် so new evangelization မှာ before thinking of anything တရားဟောမလားဘာလုပ်မလဲစုစည်းမလားနော်ဘာလဲရံပုံငွေတွေထားမလားပြုမလားကောက်မလားဘာတွေအဲ့ဒါတွေအားလုံးရဲ့မတိုင်ခင်မှာအရေးကြီးဆုံးနဲ့နော်စင်ဒီကွန်နော်လို့ပြောတယ်အင်္ဂလိပ်လက်တင်လို့ပြောတာအဲ့ဒါမပါရင်ဘာမှမဖြစ်တဲ့ဟာဘာဆဲလဲဆိုလို့ရှိရင် personal encounter with Jesus Christ personal encounter now we know the word personal ကိုယ်တိုင်ကိုယ်ကြအတွင်းကြခရစ်တော်ဘုရားနဲ့ပေါင်းစပ်ပြီးတော့နေနိုင်တဲ့လူသားလျင် is a real Christian and he is going to evangelize otherwise no so ဗုဒ္ဓဘာသာမြန်မာပြည်လာတယ်ဆိုတော့ဗုဒ္ဓဘာသာအကြောင်းသိတယ်ဗုဒ္ဓဘာသာရဲ့ဟိုတာကိကပါဆိုရင် you go for annihilation ပေါ့နော် all the detachment ဘာကိုမှတွေ့တာမှုမရှိဘဲနဲ့ဘာကိုမှဝါမလို့ဘဲနဲ့နော် you go towards ဘာလဲနိဗ္ဗာန်ကိုသွားတာရှေ့မှာကိုယ်ရှေ့မှာဘယ်ဘုတ်ကမှမထားဘူးဘယ်ကုန်းမှမရှိဘူး I myself ဒါဆိုကြိုးစားကဖျားဖြစ်လို့ပြောတာနော်အဲ့လိုဖြစ်တာအဲ့တော့ဘယ်ဟာမှမတွေ့တာဘူးဘယ်ဘုတ်ကိုမှမရှိဘူးကိုဟာကိုပဲသွားပြီးတော့လေ but တို့ခရိယန်ကြတော့ no Christian ကြတော့it's just the opposite no what would say တမျိုးအပြည့်ဆိုလို့ရှိရင်စတယ် we are going towards a person no towards a person Jesus Christ no we go towards Jesus Christ not only in a general way no in a superficial way ယေဘူယအဖြစ်ခရစ်တော်ကိုသိတာယေဘူယအဖြစ်မစ္ဆာတရားနာတာယေဘူယအဖြစ်ဆုတောင်းနေတာမဟုတ်ဘဲနဲ့ deep personal relationship with Jesus my friend and I deep personal relationship no my husband and my wife are very deep personal ကိုတွင်းကိုကြဖြစ်တာအဲ့ဒါမှာဆိုလို့ရှိရင် new evangelization needs a living faith ဆိုတာရှင်သန်တဲ့ယုံကြည်ခြင်းရှိနိုင်ဖို့ရန်အတွက်ရ so can you read them so deep new evangelization needs a living faith အောက်မှာပါရှိတယ် grounded in deep personal and transforming encounter with the living person of Jesus Christနော်အသက်ရှင်နေတဲ့ခရစ်တော်ယေရှုနဲ့ကိုယ်တိုင်ကိုယ်ကြတွေ့ပြီးတော့ပြောင်းလဲတာ so evangelization အကြောင်း evangelization ကြောင့်မပြောခင် so we have to examine ကိုပြန်ပြီးတော့စမ်းစစ်ပြီးတော့ကြည့်ရမယ် is my relationship with Jesus is just superficial အပေါ်ကျော်လောက်ပဲလားဒါမှမဟုတ်လည်းပဲ am I really personal in me နော်ကိုနဲ့ခရစ်တော်နဲ့တကယ်အတွင်းကြဖြစ်နေလားမဖြစ်လားအဲ့ဒါမရှိဘူးဆိုလို့ရင်ခရိယန်ခေါ်ရတာကိုခရိယန်ခေါ်တာအလကားပဲဟိုအန်ဒရူးပြောတယ်လို့ဘာသာသူတွေပါသူပြောသူအမြဲစကားပြောပထကြီးအန်ဒရူးကပြောတာဘာသာသူတွေစာမကြိုးစားဘူးဘာလဲဖះเจ้าမတက်ကြဘူးမကြိုးစားဘူးဆိုမင်းတို့ဘာသာသူတွေကအီဘောလောဘာသာသူတွေပြောလားအီဘောလောကြသူအီဘောလောခဏသုံးတော့နောက်ဆုံးကြသူ့နာမည်ကအီဘောလောဘရာသာဖြစ်သွားတာအဲ့တော့ so ခရစ်တော်နဲ့ကိုနဲ့အတွင်းကြဘယ်လောက်ရှိသလဲဆိုတာ is personal so that encounter နော်ခရစ်တော်နဲ့ကိုယ်တိုင်ကိုယ်ကြတွေ့တဲ့ encounter ရင်ဆိုင်တာဘာရလပေါ်ရမလဲဆိုလို့ရှိရင် must have a personal conversion တို့နေတိုင်းယုံကြနေတာ personal conversion ယုံကြနေတာနော် personal conversion နဲ့ယုံကြနေတာ
ဘုရားကြောင့်မတက်ချင်ဘူးကြိုးစားတယ်နော်မေတ္တာမဆိုချင်ဘူးကြိုးစားတယ်နော်ပြင်းတယ်ကြိုးစားရတယ်နောက်အရက်တောက်ချင်တယ်အရက်မူးတဲ့ဒီတောက်ချင်မြန်မာပြည်ကလူတွေအဲ့လိုပဲမြန်မာပြည်ရဲ့ယူရလူတွေဟိုမြန်မာပြည်ထဲမှာရှိတဲ့လူတွေရောဒီဟွာထဲမှာလဲဒီနိုင်ငံခြားရောက်တဲ့လူတွေရောအရက်တောက်ပြီးဆိုလို့ရှိရင်မူးမအရက်တောက်တယ်လို့ပြောတာဟုတ်လားမမူးမချင်းတောက်တာအဲ့ဒီအကျင့်ဟွာရှိကြည့်တယ်နော်မူးအောင်တောက်ရတယ်အဲ့တော့သူကမတောက်တတ်ဘူးမတောက်တတ်ဘူးတောက်တတ်တယ်ဆိုတာအေးကိုကျမကြီးအတွက်လေးပါနည်းတောက်တယ်ဘယ်လိုလုပ်တတ်ကဲအဲ့ဒါသူကမနဲ့လေးရဟွာလဲနေနေလာတွေတွေ့နေပြောလားလို့ပြန်နေရ so there are areas in each one of us no maybe in your family life you need something to convert yourself each one of us we struggle ဆရာတော်ပဲဖြစ်နေနေရဟန်းဘုန်းတော်ကြီးပဲဖြစ်နေနေ sister တို့ brother တို့ပဲဖြစ်နေ seminary ဆရာမိခင်ဖခင်ပဲဖြစ်နေမိသားစုမှာပဲဖြစ်လူငယ်တွေပဲဖြစ်နေ we struggle no we such a prayer time ချိန်မှာက we like to go on with our taxi no the top play right တော့ပြီးတော့တော့ချို့သိပ်မြန်တာတော်တာပဲနော် we have to struggle no so between my prayer say my our father and my mobile no I have to choose no choose so that's all little conversion every day boy that's the meaning of an encounter with Jesus boy no must the disciple of Jesus in word and deed နှုတ်အားဖြင့်တော်၎င်းလက်တွေ့အားဖြင့်တော်၎င်းအကျင့်အားဖြင့်တော်၎င်းခရစ်တော်ရဲ့နောက်လိုက်ဖြစ်တယ်နောက်တစ်ခုကမြန်မာပြည်လူတွေကဘာလဲအစဲသိမ့်တာနော်လားဆဲတာကလေးတွေဘာလို့ဆဲတာလဲဆိုအမေကဆဲတယ်အဖေကဆဲတယ်အဖေကဆဲတယ်ဟိုကျွန်တော်ရွာဘက်မှာအညာဘက်ကဆရာတော်အညာလေညာတော့မညာမလိမ်ပါဘူးနော်ဒါပေမဲ့တချို့ကောင်နေဆိုလို့ရှိရင်လဲမောင်းလို့ရှိရင်လေမဆဲနဲ့မရဘူးနွားကိုဆဲပြီးတော့နွားလည်းဆဲမှပဲသွားတယ်နွားတွေဖြစ်နေတာနော်လို့ဖြစ်နေနော်ဆိုတော့အဆဲသိတာဘာပဲဖြစ်နေခါကြလို့ဘုရားရှင်နမတော်လည်းကားဒီမှာနိုင်ငံခြားမှာရောက်ပြီးလို့ရှိရင် oh my god ဘာမှမဟုတ်ဘဲနဲ့ကလေးကိုစိတ်ဆိုး oh my god Jesus Christ တကယ်ဆိုတန်တာမဟုတ်စိတ်ဆိုးလို့မှာကလေးကနှုတ်တွေဖိတ်လို့ Jesus Christ အဲ့လိုကကလေးနှုတ်ဖိတ်တာနဲ့ Jesus Christ နဲ့ဘာမှမစားလဲ so thou shall not take the name of the Lord in vain နော်လို့ပြောတာပေါ့နော်ကပြောတာအခါငယ်တော့ကြားဘူးတဲ့ကလေးလေးတွေခြီလို့ရှိရင် sneeze လို့တကဟာချိုး Jesus ဟာချိုး Mary ဟာချိုး Joseph ပဲအဲ့ဒါကလေးတွေကိုကောင်းကြီးပေးတာဆိုရင်တော့ all right ပေါ့ဒါပေမဲ့ဘာပဲလုပ်နေဘုရားသခင်နာမတော်ဘာလို့လဲ so အကျင့် in word and in deed တို့ဟာတဲ့Catholic ဒီမှာအမေရိကပြည်မှာရောက်တဲ့ Catholic မိသားစု Catholic သားသမီးတွေကစကားအပြောဆိုလို့မှတိမ်တိမ်မွေးမွေးလေးနဲ့နေတတ်တဲ့သားသမီးတွေကိုခုနပြောလို့ပေါ့နော်ကိုရိုးရာမှာဘလို့နေခဲ့လဲဆိုတော့ကိုမြတ်အဲ့တိုင်းပဲယူသေးသေးလေးနဲ့နေတတ်တယ်ဟုတ်လားဖျားเจ้าထဲမှာနေတဲ့အခါမှာယူသေးသေးလေးနဲ့နေတတ်တယ်နော်တို့မှာဗုဒ္ဓဘာသာကြည့်တဲ့ရှ िख ိုးပြီးဖျားเจ้าထဲမှာနေတဲ့အခါမှာရှ िख ိုးပြီးနေကြတယ်နော်တို့ကြတော့relax ဆိုပြီးတော့နောက်ပြေးနောက်ပြန်ပြေးလို့ပြေးဟွာလို့ကြည့်လိုက်တော့ဟွာရုပ်ရှင်မင်းသားမင်းသမီးကြလို့အဲ့တင်များတယ်တဲ့ so personal Christianity ယာမနီကပြောလဲပါလားဖတ်စမ်းပါစီ Christianity is a encounter with Jesus not a new philosophy or a new form of morality says Benedict XVI but encounter with the person of Christ an event that ignites a personal relationship with him now personal relationship လို့ပြောတာက encounter with Jesus လို့ပြောတာ is not a philosophy or anything else it's very simple one ပေါ့နော်ဆိုရင်ကိုမိသားစုကိုကြည့်ကိုခင်တဲ့တငယ်ချင်းကိုပြေးကိုတငယ်ခင်တဲ့ရီးစားကိုကြည့် you have the personal contact မြဲပဲစဉ်းစားကိုရီးစားရှိတယ်ဆိုကြပါစို့ boyfriend ရှိတယ် girlfriend ရှိတယ်စဉ်းစားနေတခင်စုအဲ့လောက်စဉ်းစားပြီဆိုတော်ပြီနော်အဲ့လောက်စဉ်းစားရင်တော်ပြီ enough ဟုတ်လား enough အဲ့လောက်မစဉ်းစားအဲ့လောက်စဉ်းစားရင်ကိုတော်ပြီနော်ဆရာအဲ့လောက်ထိတော့ခွေရေးပေးတာဟုတ်လားကိုရီးစားကိုစဉ်းစားသလောက်တခင်စုကိုလည်းစဉ်းစားပေး enough တော်ပြီဟုတ်လားဘာလို့ဟုတ်လားအဲ့တော့ this is not the အဲ့တော့ personal conversion first of all ခုနပြောတဲ့ encounter with Jesus must result in personal encounter with Jesus
အဲ့တော့ဟောတဲ့ယာမကြီးပြောဘူးခဲ့တဲ့ဗာလဲဆိုလို့ရှိရင်စိန်ပေါ်ဟာအကျင့်ပြောင်းလဲခြင်းဟာတဲ့သူ့ရဲ့လူဟောင်းဘဝကိုသေစေပြီးတော့ခရစ်တော်နဲ့အတူတူအသက်တဖန်ဖွားမြင် conversion ကဗာလဲဆိုရင် you have to die something you have to die to something တခုခုကိုကစွန့်ရတော့မယ် otherwise no conversion ကိုသူများမကောင်းကြောင်ပြောတဲ့အကျင့်လေးတွေစွန့်နေ you die to yourself သူများကိုမနာလိုတဲ့အကျင့်လေးစွန့်ရတယ်ဒီကောင်ကတို့မြန်မာပြည်ကနေလာတာဒီကောင်ဒီမှာဒီကောင်စင်းစင်းရဲလာဒီကောင်ကအခုကား3စီးရှိနေပြီငါစီက2စီးပဲရှိတယ်မနာလိုတာမနာလိုတယ်အဲ့ဒါမျိုးစိတ်တက်လေးတွေမနေ့ကပြောလို့ကို talent နဲ့ကိုရှိတာလေးတွေကိုဘုရားသခင်ကိုဆုတောင်းပြီးတန်ဖိုးထားပြီးတော့သွားမယ်အကျင့်တစ်ခုကိုစွန့်ရမယ်ဒီမှာဆိုတော့ internet တွေကြည့်ပြီးတော့ကြိုက်တာကြည့်လို့ရတယ်နော် blue pictures တွေပါရညာတွေပါပြီးတော့ဟလားCBC မှာနေတော့ခါတဲ့ပီတာရော့ကမျိုးသမီးကခါတဲ့ဟိုပေါ်မှာတဲ့ကျောင်းပေါ်မှာတဲ့လူတွေ blue picture တွေကြည့်နေကြတယ်တဲ့ blue ဆိုတာဘာလဲတဲ့ပီတာရော့ကပြောတာ blue ဆိုတာဖျားကားလေတဲ့ဖျားကားဟလားဖျားရေးတရားရေးကားကို blue လို့ခေါ်တယ်တဲ့လေဟုတ်လားတဲ့ဟုတ်လားလေအဲ့တော့ you have all the internet and you get all the pornography site no is how are you going to convert from there အဲ့ဒီအနေနဲ့ဘယ်လိုလုပ်ကြမလဲဘယ်လိုယုံကြမလဲ one of the addictions in the modern world now what the world is addiction to internet and addiction to pornography no blue picture တွေခဏပြောတဲ့ဟာတွေ no you know more than me ဟုတ်လား I know more than you အဲ့တော့if you want to be converted no there's no other way either this or that no တခြင်းတစ်ပုတ်ရှိတယ်မလားနော်ငါ့ကိုချစ်တယ်ဆိုရင်ဒါကိုပြည့်ဟုတ်လားဒါကိုပြည့်တခြင်းဘာလဲမသိပဲချင်းလို့လားစီနော်ငါ့ကိုချင်းဆေးလေးသေးပါတယ်ပြည့်ဟုတ်လားပါတယ်ဒါလားငါ့ကိုချစ်တယ်ဆိုရင်ဒါကိုလုံးနောက်ပြီးတော့နောက်ပါတခြင်းတစ်ပုတ်ကဘာလဲကိုရဲ့စာမမှန်ရေးပါနော်ပါတယ် so if you really love Jesus no you have to contact with Jesus နော်ခရစ်တော်နဲ့ပေါင်းသိမှုရတယ်အဲ့တော့တခုကိုဘဝဟောင်းကိုသေစေဖို့ရအတွက်လို့ဖြစ်စေရမယ်ပေါ့နော်အဲ့တော့ခရစ်တော်ရဲ့နဲ့ပုဂ္ဂိုလ်အချင်းချင်းယဉ်ဒီကျွမ်းကျင်စွာနဲ့တွေ့ဆုံပြီးတဲ့နောက်သူ့ရဲ့အသက်တာအတိုင်းဆက်လက်ရှင်သန်ဖို့ရအတွက်မိမိကိုယ်ကိုပြန်လဲပြီးတော့စစ်ဆေးပေးနေရတာဒီက Jacksonville ရဲ့ chapel လေးမလားဟုတ်တယ်အဲ့မှာမင်းသားတယောက်ရောက်နေရလေအဲ့မှာတည်းဟို Jacksonville လို့ဟာဗာလဲ Florida ရဲ့နေရာမှာ Jacksonville ဆရာတော်က3-4နှစ်လောက်တော့သွားဘူးတယ်အဲ့ထိုင်းနေတာတခြားလူမဟုတ်ဘူးသိလားOkay now ညာနေဖာစမခရစ်တော်နဲ့တကယ်တွေ့ဆုံနိုင်အောင်ကြိုးစားလားတွေ့ဆုံတဲ့အခါဘယ်လိုပြောင်းလဲခံမှုခံစားရလဲခရစ်တော်ရှင်ကိုဘယ်လိုပုံစံနဲ့တွေ့ခြင်းတွေ့ခွင့်ရလဲခရစ်တော်နဲ့တကယ်တွေ့ဆုံမှုရတဲ့ကြိုးစားခရစ်တော်ရဲ့ကိုယ့်ရဲ့ခင်မင်တဲ့လူနဲ့တွေ့ဖို့ရတဲ့ကြိုးစားတယ်သူတို့ပဲခရစ်တော်နဲ့လည်းပဲတွေ့နိုင်ဖို့ရအတွက်ဘယ်နေရာမှာတွေ့မလဲဘယ်နေရာမှာကြိုးစားလဲ of course Christ is everywhere you can meet him anywhere during prayer time in your room while you are working studying anytime you could meet Christ like that အဲ့တော့ခုနကပြော personal encounter with Jesus တဲ့မှာဘာဆက်လက်ပြီးတော့ပြောင်းလဲနိုင်ဖို့ရကဘာလဲဆိုလို့ရှိရင်အဘဖြည့်ခြင်း second ပြီးတော့မကြာခဏပြုလုပ်တာမနေ့တော့တန်းစီပြီးတဲ့နောက်ကိုကအပြစ်ရှိပါတယ် I have sinned I'm a sinner ဆိုပြီးတော့နှိမ်ချပြီးတော့ကိုဘုရားရဲ့ရှေ့မှာခရစ်တော်ရဲ့ရှေ့မှာသွားပြီးတော့နောက်အဘဖြည့်တယ်ဒါမို့သူတို့ပြောကက်သလစ်တွေအားတဲ့သူများထက်ကိုပို့ပြီးတော့နှိမ်ချတယ်သူများထက်ကိုပို့ပြီးတော့အမှန်တရားပြောရဲတယ်တဲ့ကက်သလစ်တွေကတဲ့သူများထက်ပို့ပြီးတော့ကျမ်းမာတယ်တဲ့ဟုတ်လားကက်သလစ်တွေကသူများထက်ပို့ပြီးတော့ကျမ်းမာတယ်ဘာဖြစ်လို့လဲဆိုတော့the sacrament of confession မှာတကယ်ကောင်းကောင်းမွန်မွန်နဲ့လေးလေးနက်နက်လုပ်တယ်ဆိုရှင်ကိုကနှိမ်ချတယ်စိတ်နဲ့သွားတယ်နှိမ်ချခြင်းပါမျိုးအမြဲပဲစဉ်းစားတယ်ကိုကအမြဲပဲအမှန်တရားပဲသွားတယ်ဟုတ်လားအမှန်တရားပဲပြောတယ်မညာဘူး you don't lie in the confession
You go with your humility there. So humility or yare amandiale biore. And also, not only it heals spiritually, but it heals also psychologically. Confession, the sacrament of reconciliation heals also physically. I mean, abapi, kanga muna abapi. When you done solution, sikale lane solution, male solution, nabio, kukana le jama. Tanimu, kanga abapi le lua, kuna wala tumia manalo, tumia jama, tumia umone, tumia ne makobu solution. Abakanga pipi, you have to try, no? Tumia ne kian, tumia mamo or chusara, emu jamara. Eba tumia majina, tumia keme jewu solution, and nare bomb, and nakonelo, and azini bomb, la. And as in the Bob, Lupina, Tumiana, McCain, Lumia, Aquimalo Nainelua, and our bomb. Which I'm bomb. Now the Tuidu Yam, Naluyoga Yam, Tumia, Aquilo de Lua by, no, Miado be seeing Babudomolo, confession, he Lulu Yard, so Avapi Jim. Now Piana, Yini, John Jinaibuya, do a query, Mia, she did. Kona, the Menelupian Sesame Solution. Or piano, we will dress with a no, the chainsaw jare, adoration jare. So these are the moments, the precious moments that we treasure, no, and we try our best. No, through ne, piatkin, crito, ne, yini naibuyan, not do Josali Jarwa. And another one is look about our talk shoot, Sudan, no. Einema, Ema Gomidazuma, Chansa Sheila. She let her Channel oh Chanza she who Mabito let her 11 young way upon Allah. Mabito to Miashima, to Miajima, so be not let her me. It's not a sin, no? You are forgiven. But from here you buy Bible as soon as possible. The Bible where we don't aim you double, no? Okay. Look about the diaro, no? So the word of God invites us to cultivate the inner spirit, no? The word of God invites us to cultivate the inner spirit. Puye, twin say tema, no? Kritopiane, yini naibo, Kritopiaye, no kabato, go them a nanny, Bidanama, Kritone, no, Kunabia. Personal encounter with Jesus is a very important one. Yeah. So personal and communitarian prayer help us to grow and mature in our capacity to offer for others. Personal sit down there, wine be do adoration of Jare Kamare. The area bao pisile ba yalla yale to offer ourselves for others. To miao kuninabu. Kuna so get a prayer of the year of famous Surekama. Piso Jueware Camare. No, ma piso Mejueware Dubiane Balona Mule, we Miana Mure. No, ma piso Nelunet, we Miana. So our personal encounter with Jesus help us, no, to approach other, to reach out to other, to meow. So the Mabia Lare, America Mashire, Catholic Miaye, Udi Jaga, not to dance, to Chinin Kunina mood where. To Shida Lucide, Lolala Shida Lucide, Meshivene Akuma Saniare, no, Bukuri Levemia, to Rosie Gure. If I'm really Kritone, the Bubahoni, to roll Leve Balule, Kunibibe. Now the Kua, to the American Nangama Shida Ludem Carmene, you check up Balasori, ho Yamabima. She needs a Catholic Atheno level, Kunibu and the Jepa. And I said, what about Jan? Yangumala Kunila Yara, no, Yagara. Majagi, Nonima. Catholic Atheno, Kulo, Ningaya Jimba. Ningaya, oh, Tanliani, Bina Portuguese, by Tradara, the so in Nilia, I mean, Catholic. Oh, Saria, Nelina Saga Boro, Piantochi de Kama, Nippon Naya Pile. Naya Pile Kama, November Nasali and Nigo, Target Tabida now, Ningaya be Jubilee Pueji, so be now. You are Husani Jarakama. Now, so
novena တွေကြတော့ဒီကိုသာသနာတစ်နှစ်လုံးတည်းနော် program ကတော့ရှိမယ်ပေါ့ဒါပေမဲ့သူပြ novena 6ရက်ကတော့ကိုသာသနာမှာပဲလုပ်ပြီးနောက်ဆုံး3ရက်ကိုရန်ကုန်မှာပဲလုပ်ဖို့2ရက်ကိုစိန်မေရီမှာလုပ်ပြီးတော့နောက်ဆုံးမစ္စာတရားကိုအခွင့်တောင်းတာခါတဲ့ဗာလဲသူ့ဝိနာဘောလုံးကွင်းကိုအခွင့်တောင်းတာအဲ့ဒါဘောလုံးကွင်းကဘောလုံးမဲ့ကစားရတယ်တခြားမရှိဘူးအခွင့်ပေးဆိုတော့သူတို့ဟိုဟာကိုပေးတယ်ဗာလဲအောင်ဆန်းကွင်းကိုပေးတယ်ဆိုအောင်ဆန်းကွင်းမှာနောက်နေ့နိုဝင်ဘာလ24ရက်နေ့နော်24ရက်နေ့နောက်ဆုံးမစ္စာတရားနဲ့အဆုံးသတ်မှာပေါ့အဲ့ဒါကြောင့်အဲ့ဒီပွဲအတွက်ပေါ့နော်နည်းနည်းပိုက်ဆံလေးပါလေးစုထားပြီးတဲ့နောက်လေကိုခီးစိတ်အတွက်ပြောတာပါဆရာတော်လာပြီးတော့ပိုက်ဆံကြောင်ပြောလို့ဆိုအဲ့ဒါအတွက်နော်စူးစမ်းပြီးတော့နှစ်900မြန်မာပြည်မှာကက်သလစ်စလာတာတစ်စက်နဲ့အဲ့လိုစလာအဲ့ဒါနှစ်900ပြည့်တယ်အဲ့တော့ဘယ်ရောက်သွားလဲအော်တို့ဟာတဲ့သူများကို personal communitarian prayer help us to offer ourselves and to live in Christ all persons and things as a sign of novelty of the gospel that we proclaim အဲ့တော့အားလုံးပြန်ပြီးတော့ကြည့်တဲ့ခါမှာတို့သွားလာလှုပ်ရှားနေတယ်အလွတ်လုပ်တယ်ကြိုးစားတယ်မှန်တယ်နော်ယုံကားရတယ်မနေ့စိုးရီထားရတယ်အပင်မခံရတယ် all these things ပါလဲဆိုလို့ရှိရင် in Christ နော်ခရစ်တော်၌လုံနိုင်ဖို့ရအတွက်တို့ကအထူးပဲကြိုးစားကြတာSo we proclaim the one whom we have seen, whom we have heard and touched. အဲ့တော့ evangelization ကကိုယ်ထဲမှာဘာမှမရှိဘူးဆိုလို့ရှိရင်ဝါမရှိဘူးဆိုဝိလုပ်လို့မရဘူးအဲ့တော့ခရစ်တော်နဲ့ personal encounter ရှိတဲ့အခါမှာ real deep personal encounter ရှိတဲ့အခါမှာ then you begin to proclaim Jesus towards others ပေါ့နော်ရှင်ပြန်တဲ့ခရစ်တော်နဲ့ပုဂ္ဂိုလ်ချင်းထိတွေ့ခံစားမှသာလေနော်စစ်မှန်သောနော်ခရိယာရဲ့အသက်တာကိုတို့ရရှိတယ် So number first point အခုက first point ပဲရှိသေးတယ်နော် first point ပြီးတော့မယ်နော်အချိန်မရှိမှာပါအချိန်မရှိရင်အခြားတော့အပြေးလွှားတာမသွားရင်တော့10 point လုံးမပြီးလဲကိစ္စပြီး2 point 3 point နဲ့ပြီးလိုက်စေ So personal encounter and discipleship is indispensable ခရစ်တော်နဲ့ကိုချင်းနိနိဆဆနဲ့နေတာနဲ့တဲ့နောက်ပြီးတော့ discipleship ခရစ်တော်ရဲ့နောက်လိုက်တရားအနေနဲ့တက်တည်ပြနိုင်ဖို့ရာခွဲခွာလို့ကင်းကွာလို့မရဘဲနဲ့ it is indispensable without it none will be able to touch the soul of Asia အဲ့လိုတရား Asia ဆရာတော်တွေပြောတယ်ဆိုတော့ Asia တဲ့ပေါ့နော်အဲ့တော့ကိုကဆရာတော်နိုင်ငံတွေတော်တော်များများရောက်ခဲ့ဘူးတဲ့နော်စင်ကာပူမလေးရှားအဲ့ဒါစားပဲဟိုနော်ဝေးတွေထိမလဲနောက်အင်္ဂလန်ပဲဖြစ်နေနေနောက်နေရာတိုင်းမှာရောက်ခဲ့တဲ့အခါဆရာတော်တွေကပြောလဲဆိုတော့ the Vietnamese community and the Filipinos community in reality they are evangelizing us so the community တွေဒီမှာရှိတဲ့လူတွေကသူ့ကို evangelize လုပ်နေတာ So it also should happen with us เนาะတို့ပမာပြည်ရလာတဲ့ပမာပြည်သူပြည်သားတွေကလည်းပဲအေးဟုတ်တယ်ကိုယ့်တို့လာပြီးဒီမှာနေကြတဲ့အခါမှာเนาะတို့ကဗာလဲ you should evangelize the whole of America ဟုတ်လားအားလုံးအမေရိကမှာရှိတဲ့လူတွေကိုတို့ရဲ့စီလုံးမှုနဲ့တို့ရဲ့မေတ္တာတရားနဲ့တို့ရဲ့သိမ်မွေးမှုနဲ့တော့ဗာလဲဆိုလို့ရှိရင်သာသနာပြုဖို့ရန်အတွက်တို့စီမှာတာဝန်ရှိတယ်နော်တို့သာသနာမပြုဘူးဆိုလို့ရှိရင်လည်းပဲခရိယာအစ်မဟုတ်ဘူးအဲ့တော့ first point က the personal encounter with Jesus ကိုစီကိုငါအတွင်းကြပါနော်ခရစ်တော်နဲ့နေ့စဉ်ခရစ်တော်အကြောင်းစဉ်းစားမယ်ဟုတ်လားခရစ်တော်နဲ့စဉ်းစားမယ်နော်ခရစ်တော်အကြောင်းပြောခရစ်တော်အကြောင်းခရစ်တော်နဲ့ဆုတောင်းမယ် that is the first နော်မရှိမဖြစ်တဲ့အရာတွေဒုတိယဟာပါလဲဆိုလို့ရှိရင်ရပါလားOkay ဒုတိယ point မသွားယူနဲ့အားလုံးကျေးဇူးပေးမတ်တရပေးစမ်းမကြည့်အောင်နည်းနည်းလေးလက်ဖေးလေးပါလေးစမ်းပြီးတဲ့နောက်Okay လက်လေးပါလေးမြောက်နည်းအသက်ရှူရတယ်နော်အသက်ရှူရတယ် Okay လား Okay please sit down again ဟုတ်လားစစ်စားရလည်းနားထောင်တာပဲခဏဟို personal prayer မှာဆိုတဲ့အခါမှာ
sister တွေကိုကြည့်ပြီးတော့ sister တွေရဲ့ဘဝနဲ့ sister တွေရဲ့နေပုံထိုင်ကိုကြည့်ပြီးတော့အားလုံးအတွက်လည်းပဲသင်ခန်းစာဖြစ်ပါတယ်ခွန်အားဖြစ်ပါတယ်လို့ဆုတောင်းလိုက်တာကြားတယ်နော်ဆိုကြားတယ်ဆို credit for you ဘောလားအဲ့တော့ no second one evangelization နဲ့မှာ passion for mission no passion for mission passion ဆိုတာဘာလဲ passion ဗမာလိုရိုးပြောမယ်ဆိုလို့ရှိရင်စိတ်အားထက်သန်မှုအသင်းတော်ကြီးကเนาะအသင်းတော်ကြီးကတို့တယောက်စီခရိယာန်ဖြစ်လာတာ it exists for mission ခရစ်တော်ဘုရားသင်းတော်ကြီးတည်ထောင်ခဲ့တဲ့ဟာ mission လုပ်ဖို့အတွက်တည်ထောင်ထားခဲ့တာ so if it is for mission then we need to have passion for the mission เนาะညာနဲ့ပတ်သက်လို့တခြားခရိယာန်တွေနဲ့နှိုင်းယှဉ်တယ်ဆိုလို့ရှိရင်တို့ကက်သလစ်တွေကအတော်ဝယ်အားနေနေတယ်เนาะသူများအကြောင်းခရစ်တော်အကြောင်းပြောဖို့ဆိုလို့ရှိရင်သိပြီးတော့အားနေတယ် perhaps we don't have the personal relationship with Jesus ခရစ်တော်နဲ့အတွင်းကြမဖြစ်နိုင်သေးတဲ့အတွက်ကြောင့်မို့ဖြစ်ကောင်းဖြစ်လိမ့်မယ် so အဲ့ဒါကြောင့်မို့ passion for mission ပြန်မြန်မာပြည်မှာအခုဗုဒ္ဓဘာသာတွေကစိတ်ပူနေကြတယ်။ဘာစိတ်ပူလဲဆိုတော့သူကပွင့်လင်းတဲ့ຢာစီရောက်လာပြီပေါ့နော်။ပွင့်လင်းတဲ့ຢာစီရောက်လာတော့သူကလွတ်လပ်နဲ့သာသနာပြုကြမယ်ဆိုတော့မြန်မာပြည်တပြည်လုံးကိုခရိယာန်တွေဖြစ်သွားမှလားဟုတ်လား။နော်အောင်ဆန်းစုကြည်ကခရိယာန်အတွက်လားဆိုသူကလည်းသူကနေပြီးတော့ Desmond Tutu စီကနေပြီးတော့ blessing ယူတဲ့အခါမှာအားလုံးဗာလဲ Facebook တွေထဲမှာထည့်ကြတာနော်အောင်ဆန်းစုကြည်ကကြည်စမ်းခရိယာန်ဆရာတော်ကြီးစီကနေပြီးတော့ကောင်းကြီးမင်္ဂလာခံယူတယ်ဗာညာသူကတစ်ခါပဲခံယူတော့မှဗုဒ္ဓဘာသာသူသွားနေမယ်အဲ့တော့သူကစိုးရိမ်တယ်ခရိယာန်တွေမြန်မာပြည်ကိုစိုးမိုးတော့မလားတစ်ချက်အဲ့ဒါမှမဟုတ်ပို့ပြီးတော့စိုးရိမ်တာပါလဲဆိုလို့ရှိရင်မွတ်စလင်တွေတို့မြန်မာပြည်ကိုစိုးမိုးတော့မလားအဲကြောင့်မို့ဆိုပြီးတော့969969တွေကကြားဘူးမှာပေါ့နော်အဲအားလုံးလောက်ပြီးတော့ဘယ်လိုပါညာဆိုပြီးတော့အခုအခြေအနေကတော့လွတ်လပ်တယ်လို့ပြောပေမဲ့တရားပွဲတွေဟောတဲ့အခါမှာတော့မွတ်စလင်တွေအကြောင်းပဲတော့များထည့်ကြတာများဟောကြတယ်ခရိယာအကြောင်းတော့တိတ်မပါတယ်ဘူးခရိယာနေတော့သူတို့ပြောတာခရိယာနေတော့နေလို့ရတယ်တဲ့ဟုတ်လားနေလို့ရပါတယ်သူတို့နေလို့ရတယ်တဲ့ခရိယာနေရာကောင်းတယ်ခရိယာနေဆိုတာသူအမြင်ကျဲတယ်တဲ့ဟုတ်လားမြင်ကျဲတယ်အမျိုးရောအခုထိတော့အဲ့လိုပဲပေါ့နော်ဒီပေါ့နော်ဆိုအဲ့တော့သူတို့ကစိုးရိမ်နေနော်စိုးရိမ်ပြီးတော့လွတ်တော်မှာတော့မှမြန်မာပြည်နိုင်ငံတော်ဗုဒ္ဓဘာသာနိုင်ငံတော်ဆိုပြီးတော့ကြီးညာခိုင်းတာ which will never be done ပေါ့နော်အဲ့လိုမျိုးမလုပ်နိုင်ဘူးအဲ့တော့ဘာပဲဖြစ်နေပေါ့နော်တို့ဟာမြန်မာပြည်မှာပဲဖြစ်နေဒီမှာပဲဖြစ်နေလေ if the church exists for mission နော် then we have to စိတ်အားထက်သန်မှုရှိရမယ်The church in Asia, missionaries and martyrs, dared to risk their lives for the sake of Christ. နော်တို့ပြန်ပြီးတော့ကြည့်တဲ့အခါမှာအသင်းတော်ထဲမှာကြည့်တယ်မှာယဟန္တာတွေအသေးခံရတဲ့ယဟန္တာတွေတရားတော်အတွက်အသေးခံတဲ့ယဟန္တာတွေနော်တကယ်ပဲဆိုလို့ရှိရင်မြန်မာပြည်မှာယဟန္တာတော်မရှိသေးပေမဲ့သာသနာပြုတွေပြီးမေဖုံတော်ကြီးတွေနောက်ပြီးတော့ MBB ဖုံတော်ကြီးတွေ Irish Columbans နော်လာစလက်ဖုံတော်ကြီးတွေအများကြီးသာသနာပြုပြီးတော့အသက်ပေးသွားတဲ့ဟာတွေအများကြီးရှိတယ်နော်သူတို့ယဟန္တာမကျင်ကြမြတ်တိုင်းမဲ့အသင်းတော်အတွက်ဆိုပြီးတော့အသေးခံရတဲ့ပုဂ္ဂိုလ်တွေရှိတယ်သာသနာပြုတယ်အဲ့တော့တို့ရဲ့ရှေ့မှာတကယ်အနစ်နာခံခဲ့တဲ့အသက်ဆုံးခဲ့တဲ့ပုဂ္ဂိုလ်တွေအများကြီးရှိတယ်အဲ့ဒါသာသနာပြုတွေကတို့ကိုပါလဲဆိုလို့ကြည်ပြန်စဉ်းစားကြည့်တဲ့အခါမှာတို့တတ္တိဖြစ်စေတယ်သာသနာအတွက်စိတ်အားထက်သန်မှုနဲ့နော်စံနမူနာများဖြစ်စေတဲ့အရာဖြစ်တယ်အဲ့တော့သာသနာပြုဖို့ရတဲ့မှာဆိုလို့ရှိရင် it is somewhat impossible for human beings but always possible for God နော်တို့အလုပ်လုပ်တယ်သာသနာအတွက်အသင်းတော်အတွက် parish အတွက် diocese အတွက်ကိုမြန်မာအတိုင်းဝိုင်းအတွက်နော်လှုပ်ချင်တယ်ကြိုးစားရင်လည်းအခက်အခဲတွေရှိတယ်မှန်တယ်စားဖို့အတွက်ရုန်းကန်နေရတာမှန်တယ် it is impossible for the human beings but always possible for God Pasamaja precious in the sight of the Lord are the death of the saints ထာဝရဘုရားသခင်ရှေ့တော်၌
မိမိရဲ့တန်ရှင်းသူတို့ရဲ့သေခြင်းအရာဒီနော်အဖိုးကြီးလာပဲတန်ဖိုးရှိလာတယ်အဖိုးကြီးလာတယ်အဲ့တော့ it made us realize that as a Christians, no, we need sometimes to invest time looking backwards in an effort to gain a clearer vision of moving towards. တို့ခရိယာနေခါလေကြလို့ပြန်ပြီးတော့စဉ်းစားကြည့်အောင်ပေါ့ဒီလိုမျိုးသတိပေးနှိုးဆော်ချက်တွေနော်အသင်းတော်ကသတိပေးနှိုးဆော်တဲ့ကမှာကိုပြန်ကြည့်ပြီးတော့ကိုကဘယ်လိုလုပ်ပြီးတော့ဘယ်နေရာနေပြီးတော့ဒီကိုရောက်လာလဲပေါ့နော်ရောက်လာလဲဆိုတာစဉ်းစားပြီးတော့ငါဟာကိုဟာပေါ့နော်ခရစ်တော်ရဲ့ကောင်းတဲ့တည်စကားအတွက်ငါဘယ်လောက်ကြိုးစားခဲ့လဲငါဘယ်လောက်အနစ်နာခံခဲ့လဲခရစ်တော်အတွက်အသင်းတော်အတွက်သူများအတွက်ခဏမနေ့ကပြောသလို 3T ပေါ့ T how much time do I give how much talent do I spend for others how much treasure နော်ကိုယ့်ရဲ့ယရနာတွေကိုယ့်ရဲ့ဥစ္စာပစ္စည်းတွေအများပိုင်းကတော့တကယ်ကြွယ်ဝတဲ့ millionaires billionaires ရှိချင်မှရှိမှာပေါ့နော်ဒါပေမဲ့ဘယ်လောက်ပဲပြည့်နေနေ30ရှိတယ်တခုကိုတပုံကိုပေးဖို့100ရှိတယ်30ကိုပေးဖို့10သိန်းရှိတယ်ညားလာပြီ1သိန်းပေးဖို့သိန်း100ရှိတယ်10သိန်းပေးဖို့နည်းနည်းတော့နောက်ရကြဟေးခက်လာတယ်သိန်း1000ရှိရင်100ပေးရမှာဒါပေမဲ့လုံရဲတဲ့လူရှိတယ်လုံရဲတဲ့ရှိဆိုမလကီကျမ်းထဲမှာမလကီအခန်းကြီး3မှာက9:30မှာငါရဲ့လူတွေအားတဲ့တခိုးတွေဘာကြောင့်မို့ခိုးလဲဆိုလို့ရှိရင်ငါရဲ့ဆယ်ဘိုးတဖို့ကိုလူယူကြတယ်ဆယ်ဘိုးတဖို့ကိုမပေးကြဘူးဘုရားခင်မှာဆက်ပြောလဲမင်းတို့ကျမ်းစာစကားသလိုတော့မဟုတ်ဘူးကွာမင်းတို့လူဘာဝမနေနဲ့ဟုတ်လားလူဘာဝလဲဆိုရင်ငါပို့ပြီးတော့ဝါပြမယ်ဟုတ်လားဘုရားခင်ပြောတာလူဘာမဝနဲ့ don't be clever don't be smart with me နော် but I moved အဲ့ဒါကြောင့်မို့တဲ့မင်းတို့တဲ့ဆယ်ဘိုးတဖို့နဲ့ပတ်သက်ပြီးတော့လောက်ကြည့်စမ်းကြည့်စမ်းပါတဲ့တွေ့ရလိမ့်မယ်တဲ့မိုးကောင်းငင်ကြီးကပွင့်ပြီးတဲ့နောက်မင်းတို့တွေမှာချင်းကြလိမ့်မယ်ရှံသွားမယ်ထားဖို့နေရာတော့မှမရှိတဲ့အထိအောင်မင်းကြွယ်ဝမယ်တို့ကပိုက်ဆံရှိလို့ဆယ်ဘိုးတဖို့ရွယ်ချက်တဲ့မှုပဲနဲ့ဒါပေမဲ့ဆိုလိုနာဖျားကိုယုံကြည်ပြီးတဲ့နောက်ကိုကဆယ်ဘိုးတဖို့ပေးရတယ်ရန်ကုန်မှာတခါလားဆိုလို့ရှိရင်မေကမမိုးကောင်းနေပြဆောင်ခြင်းခါရတဲ့ပွဲနေ့ကိုဆယ်ဘိုးတဖို့လှူအပ်တယ်လို့ပြောတာဟုတ်တယ် business people တွေကုန်တယ်လုပ်နေတဲ့လူတွေဆိုတာပေးကြတယ်နောက်စင်းရဲသားတွေလည်းပေးကြတယ်အကျိုးစင်းရဲသားဆိုဘာမှမရှိဘူးเนาะ1000 2000ပဲဒါပေမဲ့သူတို့ရဲ့အချိုးအဆအတိုင်းပဲသူတို့လာပြီးတော့ပေးတယ်တဲ့ဒါပေမဲ့ဘုရားသခင်ကပြောဆယ်ဘိုးတဖို့လှူလို့မင်းရရဘူးလို့ဘုရားအဲ့တော့တို့ဟာဆင်းရဲရင်ဆယ်ဘိုးတဖို့မလှူတဲ့အတွက်ကြောင့်မို့ဖြစ်တယ်မလူလို့ဆင်းရဲတယ်ဆင်းရဲလို့မလူလို့ဆင်းရဲဂျာအေးသူမရိုက်ပါလို့မောင်မိုက်ပါငိုသူစုကနာလို့ဝဲပြီးတော့ဆင်းရဲတယ်မွဲတယ်မလူမွဲတယ်ဒီတန်တရားဆွဲအနာဝဝဲမြင့်နှစ်တုံပေါ်တော့နဲ့တမုံမမောရဟချားကဲ့သို့တန်ရောစဉ်ဖွဲ့ချီရဲ့အတိမကြဒုက္ခိတသရဝအပေါင်းတို့သည်တဲ့တော့ရဟချားလို့ပဲသွားပြီးဝဲလေပြီးတော့မွဲတာနေပြီးတော့နှုံနာနေပြီးတော့ခြာတာနေပြီးတော့လဲတာနေပြီးတော့မလှူတာနေပြီးတော့အဲ့လိုပဲသွားပြီးတော့အဲ့ကပြစဉ်းစားကြည့်ဘုရားသခင်ကဒီနေရာမှာမာလကီကျမ်းထဲမှာအခန်းကြီး3မှာ challenge ခေါ်တာဆယ်ဘိုးတဖို့ငါ့ကိုပေးငါ့ကိုမယူနဲ့မလူနဲ့ဟုတ်လားမလူနဲ့နော်ကျန်တဲ့ဟာတွေအားလုံးကကျမ်းစာထဲမှာပါတော့ထားဖို့နေရာမရှိတဲ့ထီအောင်ငါမင်းကိုပေးမယ်ပြောတာ So the whole church is a missionary and evangelization. To be a Christian means to be a missionary, to be apostles. It is not enough to discover Christ, but also bring him to others. အဲ့တော့ခရိယန်ဖြစ်ရတယ်ဆိုတာဆူတောင်းတာလေးတွေဟုတ်လား rosary ဆိုတာလေးတွေ
confession သွားတာလေးတွေ adoration သွားတာ Sunday mass သွားတာလေးပြီးပြီဟုတ်လားဒါလည်းပြီး okay finish my duty is finished တာဝန်ကျေပြီ not only that we discover Christ but also we take him to others သူများတွေစီကိုဗာလဲယူပြီးတော့သွားတယ်တဲ့ဆရာတော်တော့ iPad တစ်ခုတော့ရပြီဒါ if သူဒါပေမဲ့ तू ကအသုံးပြုတာဆရာတော်သတင်းကောင်းပေးနေရအောင်အဲ့သတင်းကောင်းကို तू ကပြန်ပြီးတော့ iPad နဲ့ပြန်ပို့ပေးတာမလား तू ကရလာချင်းဖို့ကရဥပရာအဲ့တော့ तू iPad နဲ့ yes iPad is very good no to ကရ to send good message instead of sending bad message instead of speaking evil about others if you can send a good message is the iPad တို့ iPhone တို့ဘာလို့ဟာလဲဗါလဲ Facebook တွေဘာတွေကသိကောင်းတယ် make use of the အခုခေတ်ကြီးကတရားလိုက်ဟောနေတာ all may not be possible တရားလိုက်ဟောဖို့ရအတွက်လူတိုင်းမတတ်နိုင်ဘူးလူတိုင်းတတ်နိုင်တာဗါလဲဆိုရင်ကိုယ့်ရဲ့ mobile လေးနဲ့ mobile iPad iPhone လေးဘာလေးနဲ့ဆိုတာကောင်းတဲ့သတင်းကို forward the good news you are evangelizing very good one တို့က internet က connection တွေမရတော့မမပြရလဲသိမရလဲပဲ iPad ပေးလဲမယူပါဘူးလကားပေးလဲမယူဟုတ်လားဟုတ်လား so the means of evangelizing so many things so you have to make use of the media no Twitter တို့ဘာတို့ Facebook တို့ဘာတို့အများကြီးရှိတယ်မလား make use of them Father Bernard တို့ဟေးက Father Bernard Taylor သူကဆိုတာသူက website ဖွင့်ထားတယ်တဲ့သူ website သူရအောင်ယူပြီးလို့ရှိရင် he'll give you good news เนาะလို့ဖြစ်တာကဲစကားများတော့ကြာပြီလားမသိဘူး so mission work will fail if the people we reach out to do not sense the love we have for themအဲ့တော့ mission work မှာ evangelize လုပ်ရမယ် passion for the mission နဲ့မှာတဲ့ကိုယ်နဲ့တွေ့တဲ့လူပေါ်မှာကိုကမေတ္တာတရားရှိတယ်ချစ်ပါတယ်ချစ်ချင်းရှိတယ်ဆိုတာမခံစားရရင်တဲ့ so if the people whom we contact don't feel that they are loved no သူတို့မချစ်ဘူးလို့စိတ်ဓာတ်ချစ်ချင်းမရှိဘူးလို့ခံစားရရင်တဲ့ then our mission will fail also so တို့ဘာပဲလုပ်နေနေမြန်မာအတိုင်းဝဲလုပ်ကြတယ်ဒီမှာ EC members တွေရှိကြတယ်အဖွဲ့အစည်းခေါင်းဆောင်တွေရှိကြတယ် state time ရဲ့တော့ဥဆောင်နေတဲ့ပုဂ္ဂိုလ်တွေရှိတယ် not only official organization or official management ပေါ့နော်ထိမ့်သိမ်းတာတွေမကရဲပဲနဲ့ပေါ့နော်ကွာမေတ္တာနဲ့ပေါ့နော်မေတ္တာနဲ့ဘသူ့ပဲဖြစ်နေမေတ္တာနဲ့လုပ်ကြမယ်ဆိုလို့ရှိရင် then you touch the soul you touch the heart ဘာပဲလုပ်နေနေဘလောက်ပဲကောင်းနေနေနှလုံးသားကိုမထီဘူးဆိုလို့ရှိရင်နှလုံးသားမှာမရောက်ဘူးဆိုလို့ရှိရင် then our work will fail so also as a bishop I have to see that my message goes to them at the same time somebody must feel that he is loved by the bishop he is loved by the priest he is loved by the sister he is loved by our parents မိဘတွေကခါကြတယ်အလုပ်လုပ်တယ်မနေ့စောဟိထားသွားကလေးတော်မနိုးရိသွားတော့ပြန်လာပြီးhi good night ဆိုသွားကလေးတွေနဲ့ဘယ်တော့မှမတွေ့ဘူး Mommy Daddy do you love me အေးဘာမေးတာလဲမင်းအတွက်ငါတော့အလုပ်လုပ်နေတာပြေးတာလား do you love me လို့ဘာမေးတာဘာဘောနော်အဒီချေပါတော့အ marriage ကဘယ်လောက်လဲ50တောင်ကျော်ပြီးအသက်80လောက်ရှိတဲ့အဖိုးကြီးဖွားကြီးနှစ်ယောက်စကားများဗာလဲသူတို့ conversation လုပ်နေတာဗာလဲစိတ်ဝင်စားစရာကောင်းတယ်နော်သူအဖွားကြီးကမေးတယ်အဖိုးကြီးကိုမေးတယ် Darling do you love me Hey what are you talking nonsense do you love me I am asking you do you love me Mira Hey, me ba me ko me ni la le no ba me ko ni me na No I just want to know do you love me brother Hey we have been married for over 50 years already Do you love me ba me na You just answer do you love me lo me la me la Hey ga ro ta mi ni shi bi we have our children we have our grandchildren and all then you are asking this question what nonsense brother တခြားတွေဘေးဖယ်ထားစမ်းငါမင်းနေတာမေးတာ Do you love me လို့မေးတာတော့မေးတာဖြေဖို့လိုသေးလားလို့ Do you love me ဒါပဲပြောတာပဲနောက်ဆုံးကြမှာ Yes I love you
ကြီးစား I love you ဆိုတဲ့ဟာလေးပြောဖို့လေခက်လိုက်တာ boyfriend girlfriend say I love you love you x oh ကလည်းကွန်ပျူတာထဲမှာနှိပ်ထားပြီး x အဲ့လိုလားတော်လိုက်တာ then before the marriage x ကလည်းတူသွားပြီ so after the marriage I mean yes like darling I love you for one first year I love you ဒီများ second year ကျ I love you နည်းနည်းတော့နဲသွားတာတတဲ့နှစ်ယောက်တည်းကပိုနဲသွားတာ9နှစ်လည်းပြီးရော10နှစ်လည်းပြီးရောကြုံမှာပဲ10နှစ်15နှစ်လည်းပြီးမပြောတော့ဘူးဟဲ့ understood လား understood whatever you know look at shall we go like that oh very goodအခုကြာတဲ့ခါကြပါလဲဆို shall we go for a holiday shall we go to Fort Wayne whatever shall we take rest on the Saturday evening whatever shall we have dinner together earlier whatever shall we go to have a bed together tonight whatever ဝါရီရလေ February ရလေကြာပြီးတော့သွားတာ whatever လေဘယ်ရောက်သွားလဲမသိဆရာတော်လည်းလမ်းချော်တာမချော်ပါဘူး I'm talking so မေတ္တာတရားအနည်းဆုံးဟာ what I want to say အနည်းဆုံးဟာ you start your love with your in the family with your parents with husband and wife with your children your friends no before proclaiming to others let them feel that you love them let them not feel that you are he or she is hated ငါ့ကိုမုန်းတယ်ဒီတော့ငါ့ကိုမကြည်ဘူးလားဆိုတော့ဟာဘယ်သူမှခံစားချက်မရှိနိုင်ဘူးရတယ်သူကကြိုးစားတာ let them let not anyone say that I hate him or I hate her ဆိုတော့so ရိုးစင်းတဲ့အပူအမူအရာအပြောဆိုအလုပ်ကိုင်းနဲ့တွေ့ကြုံသူတိုင်းကိုဘုရားရှင်ဟာချစ်ချင်းဖြစ်တဲ့အကြောင်းကိုခံစားကြရမယ်နော် so you show your action evangelization မှာကိုကပဲသူများကိုချစ်ခင်တဲ့အကြောင်းပြပဲဆိုလို့ရှိရင် automatically they feel that they are seeing and unseen God in us နော်သူကခါကြတော့တို့ဟာသူများကိုပြောတယ်ဘယ်တရားပဲဖြစ်နေတဲ့စကားပြောတယ်ဘုရားသခင်ချစ်ချင်းဘုရားခင်ချစ်ချင်းကြောင်းပြောနေနားမလဲဘူးလားနင်တို့ငါချစ်ချင်းကြောင်းပြောနေနင်တို့ခွေးမနေဟုတ်လားလေရှောက်ပြီးတော့ပြောသည်ပြောနေကိုစကားအပြောဆိုတာပါလဲဆိုရင်ချစ်ချင်းကြောင်းပြောတယ်ဒါပေမဲ့ပြောတဲ့စကားတွေကရိုင်းဆိုင်ပြီးတော့နေတယ်ဆိုလို့ရှိရင် who will feel that he is loved ဟုတ်လားဟောမြန်မာပြည်မှာတော့ဆိုငါနင့်ကိုချစ်လို့ရိုက်တာဆိုပြီးတော့ကောင်းခောက်တယ်ကွာကလေးဆိုခောက်ဟုတ်လားကျန်ဆိုကတော့ချစ်လို့တယ်ဆရာတော်ငငယ်တုန်းကအရိုက်ခံရဘူးတဲ့နော်အရိုက်ခံရတယ်အဲ့ဒါပက်ဆက်ရိုက်ခံရတာဘာလဲမသိဘူးကွာရသေးနဲ့ရွာမှာကွာစပိုင်တောင်ရောက်ပြီနော်စပိုင်ရောက်ပြီးတော့အဲ့ဒီကိုယ့်ရဲ့ဦးလေးပါပဲဦးလေးရေးမယ်ဆရာတော်ကတချင်းဆိုတာဘာလဲမသိဘူးမှားသွားလို့လားမသိဘူးရီးတာဘာဆိုတော့အော်တာနော်ဘာဆိုတော့ဟောင်းတာနော်ဟောင်းတော့ကိုကလည်းစိတ်တူသားပါကိုလည်းလူငယ်ပဲနော်သူတို့မျိုးရွယ်သူလည်းဟိုဟာနဲ့စိတ်နဲ့ကိုရှိတာနော်ကိုယ်စိတ်နဲ့ကိုယ်ရှိအဲ့တော့ခြာတော်ကစိတ်ဆိုးပြီးတော့အဆုံးမြစ်တာမဆိုဘဲနဲ့ဘုရားကျောင်းကနေထွက်သွားတယ်အဲ့ဒီဦးလေးကပြန်ခေါ်လာခဲ့မောင်မူလာခဲ့ဆိုပြီးတော့ပြောဟာချလိုက်တာလေဘာနေပါလဲဘယ်ရောညာရောပန်းနေတယ်ပန်းနေရဘယ်ရဆရာတော်ကြာသွားပြီဆိုလို့လာAdam takes apple from Eve တဲ့နော်အဲ့တော့ဆရာတော်ကိုရိုက်တာပဲရိုက်တာwe're not exaggerating နော်ထွင်ပြီးတော့ပြောတာမဟုတ်ကျယ်ရီလာတွေတွေ့တာလားကျယ်လာတွေ့ပြီးတော့အဲ့ဒီအချိန်မှာအဲ့ဆရာတော်ငိုပြီးတော့အိမ်ကိုသွားတဲ့အခါမှာနောက်ထပ်ဟိုကလည်းအမျိုးတယောက်ကပြောတာသူကြားတယ်ပေါ့နေ့လယ်တုန်းကပါလဲမင်းရိုက်ခံရတယ်လို့ပြောတာစိတ်မဆိုးနဲ့နော်တဲ့မင်းကိုချစ်လို့ရိုက်တာအောင်မငါ့ကိုချစ်လို့ရိုက်တာ
အဲ့တော့လည်းပြောချင်တာတော့ငါချစ်လို့ရိုက်တာမဟုတ်သူ့စိတ်ကိုသူအမျက်ကိုမထိန်နိုင်တဲ့ကြောင့်မို့ငါ့ကိုရိုက်တာအဲ့ဒါမို့မိဘတွေနော်ကလေးတွေရိုက်တာဒမော့စ်ကိုပြောတာငါသားတွေချစ်လို့သမီးတွေချစ်လို့ရိုက်တာမဟုတ်ဘူးကိုယ်စိတ်ကိုမထိန်နိုင်လို့ဖြစ်တာအဲ့တော့ကလား child abuse ရှိရင်အဲ့ဒီအန်ကယ်တော့သွားပြီI was just 12 only no I was 12 only ဆိုတော့အဲ့ဒီအန်ကယ်အသက်ရှင်နေတယ် I can ရုံမှာသွားပြီးတော့ဆွဲလို့ရတယ်ဟုတ်လား child abuse ဆိုပြီးတော့လည်းအခုလည်းပဲမြန်မာပြည်မှာရှိတဲ့ဘုန်းတော်ကြီးတွေ sister တွေလည်းပဲဟိုတနေ့အစည်းအဝေးလုပ်ပြီးတော့ပြောရတာဘော်ဒါတွေမှာခါကြလို့ရှိရင်လာပြီးတော့ကလေးတွေချိန်နဲ့ရိုက်တယ်နောက်ခေါင်းခောက်တယ်နောက်ဘုန်းကြီးတစ်ပါးဆိုလို့ရှိရင်ပါချလိုက်တာကလေးတယောက်ဆိုရင်နားနေပြီးတော့နောက်သွေးတောင်ထွက်လာတာကိုရော်တို့နောက်နေပူထဲမှာလှမ်းထားတယ်နောက်သမင်းမစားဘဲနဲ့မကြွေးဘဲနဲ့မတ်တရထိုင်းထားတယ်ကိုရော်တို့နောက်တစ်နှစ်ပေါင်း30 40လောက်ဆိုလို့ရှိရင်တော့ဒီရှေ့နေတွေဘာတွေကဘယ်ကိုသွားမလဲဆိုတာသူတို့သိပြီးပြီလို့သာဟောတာဘော်ဒါတွေအကြောင်းမှသွားမယ်အဲ့တော့တပည့်တော်တို့အားလို့ဆရာတော်ပါဝင်ရှေ့ကနေတန်းစီပြီးတော့ကိုကိစ္စဆက်သွားမှာလို့အဲ့ဒါမို့ရှိရဆိုရင်လည်းတက်နိုင်လည်းပိုက်ဆံတွေအခုတည်းကစုထားတော့အမေရိကနေပြီးတောင်းရင်လည်းကြိုတင်ပြီးတော့တောင်းထားSo now we are trying to ဗမာပြည်မှာမြောက်သေးတယ်ပဲတွေ10နှစ်20ဖြစ်မဲ့ပဲ we are trying to set a sort of protocol code of contact တို့ပေါ့နော်အဲ့ဒါမျိုးတွေကိုစပြီးတော့လိုက်လုံနေပြီးတော့အခုလေးကရှင်းနေပြီနော်အဲ့ဒါ so that by the way and on the way ပေါ့လား on the way ဆရာတော်ရိုက်ခါတာပြောတာလေနော်သူကဘာလဲချစ်လို့နော်ချစ်လို့ဒီလေကိုကသူများကိုရိုက်ပြီးတော့သူများကိုဆဲပြီးတော့ချစ်တယ်လို့ပြောလို့မရဘူး so let all them feel that they are loved by you that's more မိဘတွေ parents loved by you ငါမင်းကိုချစ်လို့မင်းအတွက်အလုပ်လုပ်ပေးတာမဟုတ်လားကလေးတွေကိုပြောတာနော် no daddy I don't want that no I want more than that daddy you spend 1 hour with me every day တားကိုချစ်တယ်ဆိုလို့ရှိရင်တရက်သားတို့နဲ့သူတနာရီနေပြီကျန် so that ကလေးတယောက်ရဲ့မွေးနေ့ရောက်တဲ့ခါမှာကလေးတယောက်ကဘယ်လိုတောင်းလဲဆို daddy I do want other gift နော်မွေးနေ့လက်ဆောင်ဘာမှမလိုရင်ဘူးတရက်မှာတနာရီနေပြီဗာလဲတစ်နှစ်မှာ365နာရီသားတို့နဲ့နေပြီ that's my gift best gift for me is all about yes မိသားစုတွေပြိုကွဲပြီးတော့နေကြတယ်တို့အလုပ်တွေလုပ်ရတယ်မှန်တယ်ရုန်းကားတယ်မှန်တယ်ဆင်းရဲတယ်မှန်တယ်ဒါပေမဲ့ဘလို့ပဲဖြစ်နေmoney has a value နော်ပိုက်ဆံဆိုတာတန်ဖိုးရှိတယ် but your family life your sons and your daughter the relationship with us no with husband and wife that the parents and the children the parents has more value no it more valuable no ပို့ပြီးတော့တန်ဖိုးရှိတဲ့အဖြစ်တဲ့ကြောင့်မို့စဉ်းစားစေချင်တယ်ကိုမြန်မာပြည်မှာနေတော့ကိုရှိတဲ့မိသားစုရဲ့ closeness ပေါ့နော်ယဉ်နေတယ်အိမ်နီးနားချင်းတွေနဲ့ယဉ်နေတယ်ဆိုတဲ့ဟာလေးတွေနော်ဒီမှာ you bring the values here ဒီမှာပဲပြန်လာပြီးတဲ့နောက်ပေါ့နော်အတူနေကြဖို့ရတယ် no time ဟုတ်တယ်လူတိုင်းနာရီရှိပြီးတော့ဒီမှာ no time you have watches and no time there in Burma they have no watches but they have a lot of time နော်အများကြီးအချိန်ရှိတယ်နော်ပြောတယ် soတို့ရဲ့ချစ်ချင်းနဲ့ဂိူနာကိုလိုအပ်ဆုံးသောအငယ်ဆုံးသောသူများကိုဝေငှပြသခြင်းအပြင်မိမိ၌ရှိသောခရစ်တော်ရဲ့အသွင်အပြင်ကိုပေါ်ထုတ်ပြီးအဲ့တော့ပြန်ပြီးတော့ရှိတဲ့ကမှာတို့အားလုံးကိုချစ်တယ်ပေါ့ပြောပါမယ် there are people that we have to give priority ပေါ့နော်ဦးစားပေးရမယ့်လူတွေရှိတယ်ဦးစားပေးရမယ့်လူတွေကဘာလဲဆိုလို့ရှိရင်တကယ်ကိုပဲနော်ယုံကံပြီးတဲ့နောက်အငယ်ဆုံးသောသူအလိုအဆုံးသောသူthe most needy not the most needy အလိုအဆုံးသောသူ it's always a sacrifice on our part ပေါ့နော်အလိုအဆုံးကိုယ့်ရဲ့ဘေးနားလေးမှာဆိုမြန်မာပြည်ကနေပြီးတော့လာကြတယ်လာပြီးတော့ဟိုမှာစင်စင်ရဲတဲ့ဟိုရောက်တာမှတပတ်တစ်လပဲရှိသေးတယ်ရုန်းကန်ပြီးတော့နေတယ်အိုခွက်တွေမရှိဘူးစားသဖြင့်ပေါ့နော်ကူပြီးတော့ပူပေးကြတယ်ခါရဲအချမ်းတူရန်သူတို့ဘုံဖြစ်စီပဲနဲ့ပေါ့နော်တို့အားလုံးစဉ်းစားရုန်းကန်ပြရုန်းကန်တာထဲမှာနည်းနည်းရုန်းကန်ရတဲ့လူရှိသလိုအများကြီးရုန်းကန်ရတဲ့လူရှိတယ်ဆိုနည်းနည်းလေးရုန်းကန်ရတဲ့လူကအများကြီးရုန်းကန်ရတဲ့လူကိုတနာတယ် that you are evangelizing เนาะ evangelizing เนาะဒါပါအခွင့်အရေးဆိုတာ do နဲ့ day ပါ do နဲ့ day သူများကိုကူဖို့
is never lacking. The opportunities are always abundant, no, to help others. No, so new evangelization so the earlier the scenery oh go twin go take to me up the relay the alley ala shara adi bet lani ma ni paung 20လောက်သွားခဲ့တယ်เนาะဘယ်လောက်တနာစရာကောင်းလဲဟလား okay တရားဂုတ်တွင်းပေါ့เนาะဂုတ်တွင်းကားလမ်းပေါ့เนาะဂုတ်တွင်းကားလမ်းရဲ့တဲ့ခရစ်တော်သည်အသေးသက်ချင်းကိုခန္ဓာမူခြင်းအဖြစ်အသီးသီးသောဘာသာစကားကိုပြောသောလူမျိုးနွယ်ခတ်သိမ်းတို့အထက်မှာကျွန်ုပ်တို့ကိုယူ၍အသွေးတော်နှင့်ဘုရားသခင်ဖို့တို့ရွေးနှုတ်တော်မူသည်တို့အသီးသီးသောစကားပြောတယ်ချင်းကချင်းကယားကရင်ရှမ်းအမျိုးမျိုးလာပြီးတော့လုပ်တဲ့အခါမှာတို့အားလုံးရွေးနှုတ်ပြီးတဲ့နောက်လူမျိုးတစ်မျိုးဖြစ်စေတယ်ဒီမှာတစ်ခါလေကြားလို့ရှိရင်เนาะကချင်တို့ကယားတို့တော့ကရင်တို့ဘာလို့ပြန်ပြီးတော့ what is our difficulty sometimes တို့ကစကားမတူတဲ့အတွက်ကြောင့်မို့ we speak different language with different dialect တဲ့ကြောင့်မို့တို့ဟာတဲ့ဘာလဲအခက်ခဲတွေ့တယ်မှန်တယ်နော်ယဉ်ကျေးမှုမတူရိုးရာမတူဘူးအဝတ်အစားမတူဘူးစကားမတူဘူးနားမလည်ဘူးတဲ့ these differences shouldn't discourage us no the differences should unite us more yamini dutiya mya yohan bolu ka pyo da ba le differences are not weakness differences are strength မတူတယ်ခြားနာတယ်နော်အရေးချင်းမတူဘူးစကားမတူဘူးလူမျိုးမတူဘူးဆိုတဲ့ဟာတဲ့ it's not weakness အားနည်းချက်မဟုတ်ဘူး they are strength ခွန်အားဖြစ်တယ်အဲဒါကြောင့်မို့ကရားပဲဖြစ်တယ်ကရင်ပဲဖြစ်တယ်အတူတူလာနိုင်တာစုနိုင်တာ it's a source of unity နော် and diversity ကွာခြားပေမဲ့ unity စီလုံးညီညွတ်မှုရှိတယ်လို့ပြောတာ So we do not preach, we are not theologians nor academicians. We are not intellectual nor proselytizers. We are simply Christians witnessing to lives transformed by the love of Christ. Hey, do mya ba ya lo sia ro sa pi do now ပညာရှိတွေ degree ရထားတဲ့လူတွေเนาะ theologian တွေ philosopher တွေတော်တဲ့လူတွေတက်တဲ့လူတွေမဟုတ်ဘူးတဲ့ we are simply Christians witnesses transformed by the love of Christ ခရစ်တော်ရဲ့မေတ္တာတရားနဲ့နော်ကိုကဘဝကိုပြောင်းလဲစေပြီးတော့ဒီမေတ္တာကိုပဲသူများကိုအမျှဝေပေးခြင်းဖြစ်တယ်အဲ့တော့အသင်းတော်တစ်ခုလုံးဟာသာသနာပြုများဖြစ်ကြပြီးတော့ခရိယန်ဖြစ်ခြင်းဟာသာသနာဖြစ်ရနဲ့တမန်တော်ဖြစ်ရနဲ့ခရစ်တော်ကိုခရိယန်ဖြစ်ယုံလေးနဲ့မလုံလောက်သေးပဲနဲ့ခရစ်တော်ကိုတပါးသူစီကိုဆောင်ယူသွားနိုင်ဖို့ရတဲ့ခုနကတည်းကသူများကိုဆောင်ယူသွားနိုင်တာမေတ္တာတရားပြခြင်းအဖြစ်သူများကိုသနာပေးခြင်းအဖြစ်ခရစ်တော်ကိုဆောင်သွားနိုင်မှာဖြစ်တယ် So I will just go for another 10 minutes and okay 10 minutes ပြည့်တော်ပြီနော်သွားကြရတော့မြခရပတိုင်းဟိုညနေည7 နာရီတီသွားလို့တော့ရတယ်ပေါ့နော်ဒါပေမဲ့ I think there are many points still ပေါ့နော်ဒါပေမဲ့ဆုံးတော့မရ rush လုပ်လဲလကားဖြစ်တာပေါ့နော်အဲ့ဒါကြောင့် So John Paul II said, a fire can be only lit by something that is itself on fire. We have to be on fire with the love of Christ and burning with the zeal to make him known more widely, loved more deeply, and followed more closely. A fire, ko re ma ga miမရှိဘူးဆိုလို့ရှိရင်သူများကိုမီးပေးဖို့ရအတွက်မနိုင်ဘူး So ခရစ်တော်နဲ့တူတဲ့မီးဟာကိုယ်ထဲမှာရှိနေတယ်ဆိုလို့ရှိရင် then it is only possible that we can give fire to others, we can give Christ to others, no? No, I will just skip the focus on the kingdom, no? So in Adia, where is the kingdom? Piaya nenga no abe male. Kongi nenga no abe male. Yeah, it's the kingdom of God. It's within you. So kongi nenga no kingdom of God where?
is within you, among us. No? Where is it again? The kingdom of God is in our church. The kingdom of God is in our country. The kingdom of God is in the politics. The kingdom of God is in the economy. No. So the kingdom of God everywhere, anywhere you breathe is the kingdom. No, it's not. The kingdom of God begins here within you, in each one of us. In each one of us. No? So that's also a long, quite a long one. Okay, I'll just go for 5 minutes only, no? Evangelization, new evangelization, communion. Do change silo new been communion poesy at Taiwan poesy Taiwan and Asian communion. So Jesus prayed for us that we might be in communion with the Father and with Jesus and with the Holy Spirit and with one another. Jesus, before he died during the Last Supper, that they may be one. So that's a very essential part, an integral part of evangelization. So like Jesus, new evangelizers should be men and women who live and promote communion. So you be try to be part of the solution and not part of the problem. So on and on, but that's although I like to continue, but I think time is limited. So I'm sorry, I don't have so. The points. I think somebody asked, no? In the ballet. Photocopy now internet second point there are still 8 more points, but we'll try to send those who wish for so Klungda Mamai Jejugabasai Daribana Bupra. Oh, thank you very much. Thank you for your attention and thank you for your patience. Okay, Sierra, to where Jesus in my good now a season, vocation, SVD, vocation, and John. Set my jacking, I don't know, Alamatia Bira, Makakin, Makakin, but very calmness. You know, like Nama Lunga, low Bira, Lungaria Townsura. Our sister and Pongiri to Kajayame, so Bira Townsura. Now the Jamla sister, Kunata Chinet, Pure Chibi, will pay Cochimare. Same about job, you are.